မင်္ဂလာပါရှင် DPP ရဲ့သတင်းစာဘွားကဖတ်စရာများအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီနေ့အော်တိုဝါလာ24ရက်နေ့မှာထွက်ရှိလာတဲ့သတင်းစာ channel တွေကကောင်းရည်ရသတင်းတွေကိုကျွန်မစိုးရိမ်ဆောင်နေအတူကျွန်တော်ဒီစုံနိုင်ငံလဲပါဝင်ကိုညီဖတ်ချမ်းမှာဖြစ်ပါတယ်အဲ့တော့ဒီကနေ့သတင်းစာတွေထွက်လာတဲ့ channel တွေထွက်လာတဲ့အခါကျတော့စိုးရိမ်ဆောင်ရွေးချယ်ထားတဲ့သတင်းခေါင်းစဉ်လေးတွေဖတ်ပြပါဦးဟုတ်ကဲ့သမီးပထမဆုံးအနေနဲ့ပေါ့နော်ဒီ the vice ရဲ့မျက်နှာဖုံးသတင်းတစ်ပုဒ်ကိုဖတ်ပြချင်ပါတယ်အဲ့ဒါကတော့ထွက်ပြေးတိမ်းရှောင်သူများပြန်လည်ခံရေးမြန်မာဘင်္ဂလားဒေ့ရှ်ယနေ့ MOU ရေးထိုးမည်ဆိုတဲ့သတင်းပဲဖြစ်ပါတယ်။ဟုတ်ကဲ့။သူကဒီဘင်္ဂလားဒေ့ရှ်ကခုနပြန်ပြီးတော့နော်လက်ခံတဲ့အခါမှာသူကအချက်တွေလည်းရှိပါတယ်ပထမနေ့ရဆိုလို့ရှိရင်ချက်၄ချက်နဲ့ပေါ့နော်။အဲ့ဒါတွေနဲ့ပြန်ပြီးတော့လက်ခံမယ်။အဲ့ဒါတွေလည်းအဲ့လိုလက်ခံဖို့အတွက်ဒါဒီလိုဆိုတော့ MOU ရေးထိုးမယ်သတင်းပေါ့နော်။နောက်တစ်ခုကနောက်တစ်ခုကဆိုတော့ဒီစန်တော်ချင်းရဲ့မျက်နှာဖုံးသတင်းတစ်ပုဒ်ပါ။အဲ့ဒါကတော့သမ္မတဒေါ်နယ်ထရန့်နဲ့ကုလသမဂ္ဂအကြီးအကဲမြန်မာအရေးပထမဆုံးအကြိမ်တွေ့ဆုံဆွေးနွေးဆိုတဲ့သတင်းပဲဖြစ်ပါတယ်။ဒါတော့ခုနဟိုကြော်တဲ့မကအကြီးကြီးတဲ့ဒီကိုရောက်ထားတဲ့ဒီအပူဒီအရောက်နေပါပဲအခုကျတော့ဒါသမရဒေါ်နယ်ထရန့်နဲ့မြန်မာအရေးကိုပထမဆုံးအကြိမ်တွေ့ဆုံဆွေးနွေးဆိုတာလေးတော့စိတ်ဝင်စားပြတော့ကောင်းတော့เนาะနောက်တစ်ပုဒ်ကပါเนาะဒီ daily 11ရဲ့မျက်နှာဖုံးသတင်းကိုဖတ်ပြချင်ပါတယ်အဲ့ဒါကတော့ဒီဖန်စီကန်တောင်သူများပြန်လှုပ်ပေးရင်းနဲ့မတရားဆွဆဲတရားဆွဲနေမှုများပြန်လည်ရပ်တန့်ရေးတဲ့ပြင်ဦးလင်မျိုးရင်းကြေးရပေါင်း20ကျော်မှတောင်သူများဆန္ဒထုတ်ဖို့ဆိုတဲ့သတင်းပဲဖြစ်ပါတယ်ဒါတော့ဒီသတင်းကောင်းစင်းနဲ့မျက်နှာဖုံးသတင်းတွေအဖြစ်ပါလာတဲ့သတင်းတွေဖြစ်ပါတော့။အဲ့တော့အခုဒီဘက်မှာတော့မြမအလင်းရဲ့အဲ့ဒီကအာပေါ်ပါ။နော်ဒါတွေကလည်းအခုဒီနေ့ဖြစ်ပြနေတယ်ပေါ့နော်။ကိစ္စတွေနဲ့ပါနေတာအကုန်လုံးပါဝင်ပါတယ်။မြမအလင်းမှာနှလုံးသွင်းကြင်ကြံနိုင်ကြပါစေတဲ့အဲ့ဒီကအာပေါ်က။ရခိုင်ပြည်နယ်အရေးကိစ္စနဲ့ပတ်သက်နိုင်ငံတော်အပေါ်ဝေဖန်နေကြသူများကစိတ်နှစ်သက်ရအမည်မဲ့ခေါ်ပိုင်ခွင့်သည်လူမှုအတိုင်းဝိုင်းဤကိုပိုင်အခွင့်အရေးသဘောပြောဆိုနေကြပါသည်လူပုဂ္ဂိုလ်တူချင်းအနေဖြင့်မိမိစိတ်နှေးရာအမည်မှဲ့ခေါ်ပိုင်ခွင့်ရှိသည်မှာမှန်တော့လေလူမှုအတိုင်းဝိုင်းတည်းအနေဖြင့်အဆိုပါလူမှုအတိုင်းဝိုင်းတည်ရှိရာနိုင်ငံရှိကျန်သောလူမှုအတိုင်းဝိုင်းတို့၏သဘောတူကြည်ဖြူမှုကိုရရှိရန်လိုအပ်ပါသည်သို့မှသာငြိမ်းချမ်းစွာအေးတူပူအမျှရှင်တွဲနေထိုင်နိုင်ကြမည်ဖြစ်ပါသည်နော်ဒါကတော့ဒီရခိုင်ကိစ္စနဲ့ပတ်သက်ပြီးတော့ဗောနောဒီအမိမက်ခေါ်တဲ့ကိစ္စလေတခါကြောက်တော့ခုနပြောတဲ့ဟိုအခွင့်အရေးကိုပိုင်းအခွင့်အရေးလူအခွင့်အရေးဆိုတာမျိုးတွေနဲ့ပြောဆိုလာကြတာရှိတယ်အခါကြောက်တော့ဒါလေးကိုသူကပထမဆုံးအစမှာရေးထားတာရခိုင်ပြည်နယ်ရှိဘင်္ဂလီမျိုးနွယ်တချို့သည်နိုင်ငံတော်၏တိုင်းရင်းသားများအပါအဝင်နိုင်ငံသူနိုင်ငံသားတို့ကသဘောမတူမကြည်ဖြူသောအမိဆန်းတစ်ခုဖြင့်တိုင်းရင်းသားအခွင့်အရေးကိုတောင်းဆိုနေကြပါသည်မြန်မာနိုင်ငံ၌နှစ်ပေါင်း100နေထိုင်ခဲ့သည်ဖြစ်ပါစေနေဆက်မြင့်ကိုဖြတ်ကျော်၍အခြေချနေထိုင်ကြသူဘင်္ဂလီမျိုးနွယ်တို့သည်ဧည့်သည်တို့သာဖြစ်ပါသည်ဧည့်သည်ဟူသည်အရှင်အခွင့်အရေးကိုတောင်းဆိုပိုင်ခွင့်မရှိပါနိုင်ငံတော်အစိုးရနှင့်ပြည်သူပြည်သားတို့သည်နိုင်ငံတော်ကပြဋ္ဌာန်းထားသောဥပဒေတို့နှင့်အညီရသင့်ရထိုက်သည့်ဧည့်သည်တို့အားနိုင်ငံသားအခွင့်အရေးပေးအရန်သဘောတူဆုံးဖြတ်ပြီးဖြစ်ပါသည်၎င်းတို့၏အနာဂတ်အပေါ်အသေးအချာအလေးနှင့်သုံးသပ်ဆုံးဖြတ်ကြမည်ဖြစ်သည်ဧည့်သည်ဖြစ်ပါလေစိတ်နှင့်တရားအမည်ကိုမဲ့ခေါ်ပိုင်ခွင့်ရှိသည်ဟုတင်းတင်းမာမာတောင်းဆိုပါကကြံသောဌာနေတိုင်းရင်းသားတို့၏သဘောတူကြည်ဖြူမှုကိုရရှိနိုင်မည်မဟုတ်ပါရခိုင်ပြည်နယ်နေဆက်မြစ်တစ်ဖက်၌ဘင်္ဂလီမျိုးနွယ်တို့တန်း160ကျော်ရှိနေသည်ကိုထည့်သွင်းစဉ်းစားပါကရခိုင်လူမျိုးတို့၏ကိုယ်ပိုင်အမျိုးသားရေးလက္ခဏာနှင့်အချုပ်အခြာအာဏာဆုံးရှုံးမည်ကိုစိုးရိမ်သည့်အချက်ပေါ်စာနာအသိမှတ်ပြုရမည်ဖြစ်ပါသည်ဧည့်သည်ဖြစ်ပါလျက်အင်ရှင်တို့ကိုဂရုမစိုက်စိတ်တိုင်းကြနေဖိုင်မည်ဟုသောသဘောထားသည်လောကပါဠတရားတို့နှင့်ဖီလာဆန့်ကျင်နေသောအပြုမှုတို့ကိုဖြစ်ထွန်းစေမည်ဖြစ်ပါသည်ရခိုင်ပြည်နယ်အတွင်းဘင်္ဂလီမျိုးနွယ်တို့အတွက်နိုင်ငံတကာ၏အဆောင်အရှောက်ဖြင့်တီးခြားလုံခြုံရေးစုံတည့်ရထားရှိရမည်ဟူသောသဘောထားသည်နိုင်ငံတော်၏အချုပ်အခြာအာဏာကိုပြောင်ပြောင်တင်းတင်းချိုးဖောက်ခြင်းသာဖြစ်ပါသည်မြည်သည့်နိုင်ငံမြည်သည့်လူမျိုးများလက်ခံနိုင်မည်သဘောထားမဟုတ်ပါရခိုင်ပြည်နယ်ရှိဘင်္ဂလီမျိုးနွယ်တို့အနေဖြင့်ပြည်ပရှိအဖြတ်မောက်အင်အားစုတို့၏သွေးထိုးမြောက်ပင့်မှုကိုလိလိရှု၍အေးအတူပူအမျှလက်တွဲနေထိုင်ကြမည်တိုင်းသားတို့၏သဘောတူကြည်ဖြူရေးကိုနှလုံးသွင်းနေထိုင်ကြမည်ဖြစ်ကြောင်းလေးစားစွာတိုက်တွန်းအပ်ပါသည်ဒါကတော့မြမအလင်းဆိုတော့เนาะဒါဒီမှာတော့ဒီသဘောသဘာဝတွေနဲ့ဒါတွေအကုန်လုံးကပြပြသသားတည်ကြပါသွားပြီပေါ့เนาะဒါမြမလေးမှာပါတဲ့နှလုံးသွင်းကြင့်ကြံနိုင်ကြပါစေဆိုတဲ့အိဒါအဘောဆိုတော့စိုးစောဘာသတင်းတွေရွေးချယ်ထားသည်တလဲဟုတ်ကဲ့ the vice ရဲ့ပေါ့เนาะစာမျက်နှာနှစ်မှာဖော်ပြထားတဲ့သတင်းတစ်ပုဒ်ပါအဲ့ဒါကတော့ဘန်နာနှစ်ပြောင်းလဲခြင်းကိုတဲ့အလော30မလုတ်တင်ကြောင်းတက်မတော်အကြံပြုဆိုတဲ့သတင်းပဲဖြစ်ပါတယ်။နိုင်ငံတော်ရဲ့ဘန်နာရေးနှစ်ကိုတဲ့လက်ရှိကျင့်သုံးနေတော့ဧပြီလ1ရက်ကနေမတ်လ3ရက်အထိတက်မှတ်ထားပေမဲ့
အော်တိုဘာတရက်ကနေစက်တင်ဘာ30အထိကိုပြောင်းလဲသတ်မှတ်ရန်နိုင်ငံတော်သမ္မတကလွှတ်တော်ကိုပြေပို့ထားခြင်းဖြစ်ပြေပို့ထားခြင်းကိုပြန်လည်သုံးသပ်ပြီးအလော30ပြောင်းလဲရန်မလုပ်တင်ကြောင်းသမ္မတတော်သားလွှတ်တော်ကိုယ်စားလှယ်နှစ်ဦးကလွှတ်တော်သို့ပြောကြားလိုက်ပါတယ်ဘဏ္ဍာနှစ်ပြောင်းလဲမဲ့ကိစ္စကိုတဲ့ယနေ့အော်တိုဘာ23ကျင်းပတော့ပြည်ထောင်စုလွှတ်တော်မှာတဲ့ကိုယ်စားလှယ်23ဦးကဆွေးနွေးခဲ့ခြင်းဖြစ်ပြီးတဲ့တမတော်သားလွှတ်တော်ကိုယ်စားလှယ်ပုံမှုတောင်းထိုက်စုဒုတိယပုံမှုကြီးတောင်းစဉ်ပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီဝင်ဦးတောင်းအေးပြောပွဲဥပရှင်ကြောက်ဖြူတို့ကစင်စားတုံ့တက်ကြောင်းအကြံပြုစနစ်ကကြံကိုယ်စားလှယ်များကမူထောက်ခံကြံပြုခဲ့ကြပါတယ်လက်ရှိဘဏ္ဍာရေးစနစ်ကတဲ့43နှစ်ကျော်ကျင့်သုံးခဲ့ပြီးဖြစ်တာကြောင့်မဖြစ်မနေပြောင်းလဲကျင့်သုံးမည်ဆိုပါကလည်းအချိန်ယူဆွေးနွေးရေးတဲ့ဝိုင်းဝန်းအဖြေရှာတဲ့ကြောင်းဒုတိယပုံမှုကြီးတောင်းဆိုဆိုင်ကဆိုပါတယ်အစိုးရရဲ့တိဆောက်ရေးလုပ်ငန်းတွေကိုတဲ့ကုမ္ပဏီများကသာတဲ့လှုပ်ဆောင်နေခြင်းဖြစ်ပြီးဘတ်ဂျက်ရဲ့60ရာခိုင်နှုန်းကျော်ဟာတဲ့တိဆောက်ရေးထက်အခြားကဏ္ဍတွေမှာအသုံးပြုနေတာဖြစ်တာကြောင့်တဲ့တိဆောက်ရေးကာလကိုအကြောင်းပြုပြီးဘတ်ဂျက်လပြောင်းလဲရန်လည်းပြုလုပ်တင်ကြောင်းစီရမှုမရှိကြောင်းဗိုလ်မှူးတောင်းထိုက်ဆိုကပြောပါတယ်အစိုးရကတဲ့အကြောင်းပြထားတဲ့တကြံရုပ်ပရက်ကလည်းပြီးခဲ့တဲ့နှစ်ကပြင်ဆင်ပြောင်းလဲခဲ့တဲ့ကြောင်းတဲ့ထူးခြားတဲ့အနေအထားမရှိကြောင်းပြည်သူ့ငွေစည်းကော်မတီဥက္ကဋ္ဌဟောင်းဦးသူရိန်စောကပြောကြားခဲ့ပါတယ်ပြောင်းလဲပါကအာသာချက်များပြီးတဲ့အားနေချက်နည်းပေမဲ့လည်းတဲ့အနှစ်သာရအရာကွာခြားမှုရှိနေပြီးတဲ့အားနေချက်အနည်းငယ်ဟာတဲ့နိုင်ငံရဲ့စီးပွားရေးအုပ်ချုပ်ရေးဥပဒေပြုရေးလူမှုရေးတို့ကိုပါရှုပ်ထွေးစေမဲ့အချက်များနေတာကြောင့်ပြန်လည်သုံးသပ်ခြင်းတောင်းနဲ့ဒီကြံ့ခိုင်ရေးပါတီဝင်ဦးတောင်းအေးကဆိုပါရယ်မြန်မာနိုင်ငံကားတဲ့ချင်းဝင်အများဆုံးရယူထားတဲ့ကမ္ဘာ့ဘဏ်ရဲ့ဘတ်ဂျက်နှစ်မှာတဲ့ဇွန်လ1ရက်ကနေဇူလိုင်30ရက်အထိဖြစ်ပြီးတော့တဲ့ IMF ရဲ့ဘတ်ဂျက်နှစ်ကတဲ့မေလ1ရက်ကနေဧပြီ30ဖြစ်ကြောင်းအလားတူတဲ့ ADP ကလည်းဇန်နဝါရီလ1ရက်ကနေဒီဇင်ဘာ31ရက်လို့သတ်မှတ်ထားတာကိုတွေ့ရှိရပြီးလက်ရှိပြောင်းလဲမဲ့နှစ်နဲ့တိုက်ဆိုင်မှုမရှိကြောင်းဗိုလ်မှူးတောင်းထိုက်ဆိုကဆိုပါရယ်မြန်မာနိုင်ငံရဲ့ပြည်ပကျွေးမီလက်ကျန်မှာတဲ့ American Dollar တန်ပေါင်း 9,530.25 တန်ဖြစ်ပြီးတော့တဲ့ဂျပန်နဲ့အိန္ဒိယကိုပေးရန် 2,182.412 တန်နဲ့ထိုင်းတို့ပေးရန်နဲ့ 35.939 တန်လို့ဖြစ်တာကြောင့်တဲ့ကျွေးပေးရများတဲ့နိုင်ငံတွေရဲ့ဘဏ္ဍာရေးနှစ်နဲ့အချိန်ကပ်ပြီးဆက်လက်ကျင့်သုံးသင့်တယ်လို့ဒုတိယပုံမှုကြီးတောင်းဆိုင်ကပြောဆိုခဲ့ပါတယ်။အဲဒီကိစ္စကိုတဲ့ဆက်လက်ကျင့်မှမဲ့ပြည်ထောင်စုလွှတ်တော်မှာတဲ့စီမံကိန်းနဲ့ဘဏ္ဍာရေးဝင်ကြီးဌာနပြန်လည်ရှင်းလင်းပြောကြားပြီးတဲ့ဒီလွှတ်တော်ရဲ့အဆုံးဖြတ်ကိုရယူမှာဖြစ်ပါတယ်။အဲ့တော့ဒီမှာတော့ Daily 11နဲ့မှာပါတဲ့သတင်းတစ်ပုဒ်ပေါ့နော်။ NCA မရေးထိုးရသေးသည့်တိုင်းရင်းသားလက်နက်ကိုင်အဖွဲ့များ NCA စာချုပ်တွင်လိုအပ်ချက်များရှိပါကပြင်ပကပြောမိအစား NCA အတွင်းသို့ဝင်ရောက်ကညှိနှိုင်းတိုင်ပင်ဆောင်ရွက်ရန်ငင်းချမ်းရေးကော်မရှင်ဒုတိယဥက္ကဋ္ဌဖိတ်ခေါ်เนาะဒါကတော့ဒီ NRPC ရန်ကုန်မြို့မှာရှိတဲ့အမျိုးသားပြန်လည်တင့်မြိန်နဲ့ငင်းချမ်းရေးဗိုလ်ဌာန NRPC မှာအော်တိုဘာ23ရက်နေ့ပြုလုပ်တဲ့တတ်မှတ်အကြိမ်မြောက်တရားဝင်တွေ့ဆုံပွဲအဖွင့်အမှစကားပြောရတဲ့အချိန်မှာဒီငင်းချမ်းရေးကော်မရှင်เนาะဒီဒုတိယဥက္ကဋ္ဌဦးသိန်းစောကနေပြီးတော့ပြောတာပြောတော့သူကပြောတယ် NCA ဆိုတာတဲ့ငင်းချမ်းရေးဘန်းနိုင်မဟုတ်ပါဘူးတဲ့SA ဆိုငင်းချမ်းရေမဟုတ်ဘူးเนาะတကားဝပထမအစပဲဖြစ်ပါတယ်အဲ့တော့ဒီအစကနေအားလုံးညှိနှိုင်းတိုင်ပင်သွားကြဖို့ဆိုပြီးတော့တဲ့ဒီလိုမျိုးဆောင်ရွက်ကြတာဖြစ်ပါတယ်ဒီနေရာမှာတစ်ခုပဲပြောလို့ပါတယ်အဲ့ဒါဘာလဲဆိုတော့တဲ့ကျွန်တော်တို့ကဘာမှာပဲပေါ့လေဘယ်နေမှာပဲဖြစ်ဖြစ်သူ့အခြေအနေသူ့အခြေအင်ကသဘောတူညီစွာရေးဆွဲပြဋ္ဌာန်းထားတဲ့သဘောတူညီချက်တွေဥပဒေလုံထုံးလုံနည်းတွေကိုသူ့အခြေအနေအခြေအင်ခါနဲ့အညီလိုအပ်လို့ရှိရင်ပြင်ဆင်လို့ဖြည့်ဆွက်ဖို့သူတတ်မှတ်ထားတဲ့နီလမ်းများနဲ့အညီဆောင်ရွက်ကြတာဖြစ်တယ်။အဲ့တော့ NCO လေတဲ့ကျွန်တော်တို့ဖြစ်စေချင်တာကတော့ NCA ထဲမှာကိုယ်တိုင်ရေးဆွဲခဲ့ပြီမဲ့နောက်ပိုင်းမှာ NCA ရဲ့အပြင်ကနေပြီးပြောကြမယ်အစား NCA အတွင်းထဲကိုဝင်လာပြီးတော့ NCA အတွင်းမှာညီညီညွတ်ညွတ်မြတ်မြတ်တတ်တာနဲ့အားလုံးညှိနှိုင်းတိုင်ပင်ပြီးတော့ဆောင်ရွက်ကြပါ။ကြံရစ်ခဲ့တဲ့အဖွဲ့တွေအားလုံးကိုဒီနေ့ကနေမေတ္တာရက်ခံရင်ဖိတ်ခေါ်ပါတယ်။တကယ်လဲလိုက်လိုက်လဲလဲဖိတ်ခေါ်ပါတယ်ဆိုတော့ဒါလေဘာဖိတ်ခေါ်ရင်းနဲ့ပဲခုနပြောသလိုမျိုးเนาะပြောဆိုစရာရှိတာတွေကိုခုနဒီမှာဒုတိယဥက္ကဋ္ဌပြောသွားသလိုအပြင်ကပြောမယ်အစား NC ထဲကိုဝင်လက်မှတ်ထိုး NC ထဲကိုဝင်ဝင်ပြီး NCO တို့မှာပြောဆိုတော့အဲ့လိုဖြစ်တာဆိုတော့အဲ့ဒီဖိတ်ခေါ်မှုကအစိုးရလွှတ်တော်တက်မတော်ဆိုတဲ့အစိုးရဘက်ကျန်းကလာမဟုတ်ဖဲနဲ့ NC အတွင်းထဲမှာပါဝင်เนาะပါဝင်ပြီးတော့လက်မှတ်ရေးထိုးတာဖြစ်တဲ့ဒီ Secretary Group ပေါ့เนาะ NC လက်မှတ်ထိုးတိုင်းရှစ်ဖွဲ့ရလဲအစိုးရသဘောထားရှိပြီးတော့NCA ဘောင်တွေကိုဝင်လာရေးအတွက်တကားအမြဲတမ်းဖွင့်ထားကြအောင်ဆိုပါတယ်တဲ့ကျွန်တော်နှစ်ဖက်စလုံးကပဲတွစ်ဆုံဆွေးနွေးမှုယဉ်ကျေးမှုနဲ့မရင်ပါသေးလို့တစ်ဖက်နဲ့တစ်ဖက်ညှိနှိုင်းဆွေးနွေးတဲ့အခါမျိုးမှာနီးနာပိုင်းနဲ့ပတ်သက်လို့လောချော်နေတာလားအားနေလားဆိုတဲ့အတွေ့တွေလည်းတခါတရံပေါ်ပါတယ်တဲ့သို့တော့ကျွန်တော်တို့အတက်နိုင်ဆုံးတိုက်ပွဲမှာထားရှိတဲ့မေတ္တာစေတနာကိုရှေ့ထားပြီးအကောင်းဆုံးနှစ်ဖက်စလုံးကလက်ခံလာဖို့ရှောက်လန်းနိုင်မယ်လမ်းကြောင်းတစ်ခုကိုရောက်အောင်ညှိနှိုင်းအပြေရှာမယ်ဆိုတဲ့ရည်မှန်းချက်ကျွန်တော်တို့မှာရှိပါတယ်တဲ့ဒါကတော့ဆက်ပြီးတော့သွားဖို့ပြောဖို့ဆိုဖို့ညှိနှိုင်းဖို့တကယ်
တတီတီကညီညွတ်နဲ့လုံမယ်ဆိုလို့ရှိရင် NC ရဲ့ဝင်ပြောဆိုတဲ့သဘောပေါ့နော်ဒီမှာတော့ဒီ7 daily ရဲ့စာမျက်နှာ၄မှာဖော်ပြပါရှိတဲ့သတင်းတစ်ပုဒ်ကိုဖတ်ပြချင်ပါတယ်။ရန်ကုန်ရှိရဲ့တရားများ၊ပန်းချံများနဲ့အရက်တောက်သူများကိုဖမ်းဆီးရန်စီစဉ်ဆိုတဲ့သတင်းပဲဖြစ်ပါတယ်။ရန်ကုန်တိုင်းရှိရဲ့အများပြည်သူအပန်းဖြေတဲ့နေရာများ၊တရားများပေါ်မှာအရက်တောက်သူများကိုဖမ်းဆီးရန်ရန်ကုန်တိုင်းအထွေထွေအုပ်ချုပ်ရေးမှူးဌာနမှဒေသနာခွင့်ပြုမိန့်တောင်းထားကြောင်းရန်ကုန်တိုင်းရဲတပ်ဖွဲ့မှရဲတပ်ဖွဲ့မှတတိယရဲမှူးကြီးမြင့်ထွေးကပြောဆိုလိုက်ပါတယ်။တရားတွေဂုံးကြော်တရားတွေမှာလူဂုံးကြော်တရားတွေလူကူတရားတွေနဲ့အများပြည်သူအပန်းဖြေတဲ့ပန်းချံတွေမှာတဲ့အုပ်စုလိုက်ရက်သေးစားတောက်စားပြီးတိုင်ကြားမှုတွေရှိနေတဲ့ဖြစ်တဲ့တရားဝင်ဖမ်းဆီးနိုင်ရန်ဒီလိုခွင့်ပြုမိန့်တောင်းဆိုထားခြင်းဖြစ်တယ်လို့၎င်းကပြောပါတယ်။အထွေထွေအုပ်စုရင်မှုရုံးကတဲ့ဒေသနာအမိတ်188ထုတ်ပေးဖို့တရားဝင်စာတင်ထားပါတယ်။အဲ့ဒီဘက်ကတရားဝင်စာထွက်လာရင်တော့စီမံချက်ချပြီးဖမ်းဆီးသွားဖို့ရှိပါတယ်။အခုတော့တောက်စားမှုရစ်သူတွေကိုပညာပေးပြီးပြန်လွှတ်ပေးဖို့ရှိပါတယ်လို့ဒူရဲမှုကြီးမြင့်ထွေးကပြောဆိုလိုက်တာပါ။တဆိုင်ရမြင့်နယ်တွေမှာတဲ့စာတင်ကြောင်ဖုံးကြီးကြောင်တွေနဲ့ guide တရားအကွာမှာအရက်ပြရောင်းချခွင့်မပေးထားပေမဲ့လည်းတဲ့အချို့မြို့နယ်တွေမှာစီကဲလိုက်နိုင်မှုမရှိတာကြောင့်မရှိဘူးလို့ဒီကမာရုံမြို့နယ်ကိုကမာဝင်းကပြောဆိုလိုက်ပါတယ်။တရားတွေလူကူးဂုံးကြော်တရားတွေနဲ့တရားအောက်တွေမှာအရက်တောက်သူတွေအရက်တောက်သူတွေနဲ့တဲ့အများပြည်သူလည်းပတ်နိုင်တဲ့ပန်းချံတွေမှာတောက်စားမှုရစ်သူတွေကိုရှင်းလင်းနေပြီးရဲတပ်ဖွဲ့နဲ့အတူပူးပေါင်းဆက်စင်းနေကြောင်ဗဟန်းမြို့နယ်အထွေထွေအုပ်ချုပ်ရေးမှူးဦးထိန်စိုးကပြောဆိုလိုက်ပါတယ်။လူကူးကုန်းကြော်တရားပေါ်တဲ့အုပ်စုဖွဲ့အရက်တောက်သူများရှိနေတဲ့ဖြစ်တဲ့အမျိုးသမီးအချို့လမ်းကူးရင်အခက်ခဲရှိနေကြလာတာမြို့နယ်မှာနေထိုင်တဲ့မခင်ဆန်းအေးကပြောဆိုလိုက်ပါတယ်။ညဘက်တွေမှာတက်ပြီးအရက်တောက်တော့တရားပေါ်မှာလမ်းကူးရတာအဆင်မပြေဘူး။တရားပေါ်၄-၅ရောက်လောက်ဝိုင်းလာရင်သွားစရာနေရာမရှိတော့ဘူး။အဆိုးဆုံးကတော့တောက်ပီးသားပလင်းတွေပစ်ချတော့အောက်ကနေသွားနေတဲ့ကားတွေလည်းအဆင်မပြေဘူးလို့သူကပြောဆိုလိုက်တာပါ။ဒီပေါ့နော်ဒီရာစတက်ကြီးပုံမှန်တဲ့188အရာထောင်နဲ့တလားကနေထောင်နဲ့6လအထိဖြစ်စေတံငွေဖြစ်စေချမှတ်နိုင်တယ်လို့လည်းဖော်ပြထားပါဗျ။ဆိုတော့ဒါတော့ခုနကပြောသလိုဒီခုနောက်ပိုင်းကြားလာတာပေါ့နော်လူကူဒီဂုံးကျော်တရားတွေပန်းချံတွေလမ်းဘေးတွေဒါမန္တလေးမှာဆိုလို့ရှိရင်ဒါ2ရက်3ရက်လောက်သူတို့အရေးယူပြီးတော့ဆောင်ရွက်ပေးတယ်ဆိုတော့အခုလည်းဒါတွေလည်းရန်ကုန်မှာလည်းဒါလာပြီပေါ့နော်ဟုတ်ပါတယ်ဆိုတော့ခုသတင်းစာဂျာနယ်တွေကနေပြီးတော့ကောင်းတို့ရီယာထုတ်နှုတ်ဖတ်ကြားနော်ပြောပြတဲ့အစီအစဉ်နောက်ဆုံးကတော့ကတ်တွန်းပေါ့ကတ်တွန်းကတော့ daily 11တဲကနော်ကတ်တွန်းပါကတ်တွန်းဆရာ CMM ရဲ့ကတ်တွန်းဒီမှာခုနလိုဒီဟိုပညာရှိလို့ယူဆတဲ့ပုံကိုပေါ့နော်နဲ့နောက်တစ်ယောက်ကတော့ဒီအောက်မှာဒူးထောက်ပြီးတော့ထိုင်းနေဆိုတော့ဒါဆရာတပည့်လို့ပြောမှာပေါ့တပည့်ဖြစ်သူကဘာအရင်ဆုံးစပြောတာကစံပြနိုင်ငံရေးဟန်ပြနိုင်ငံရေးတန်တရားနိုင်ငံရေးနောက်ထပ်ဘာတွေရှိသေးလဲဆရာအဲ့တော့မေးတော့ဆရာပြောတယ်မတန်တဆနိုင်ငံရေးတဲ့ဆိုတော့မတန်တဆနိုင်ငံရေးပါလို့ဆိုတော့သက်ပြောတယ်မတန်တဆနိုင်ငံရေးနိုင်ငံရေးကိုဘန်းပြပြီးမတန်တဆချမ်းသာနေသူတွေအများကြီးမဟုတ်လားတဲ့ဆိုတော့ဒါလေးရယ်ဘာပြောဒီနေ့နိုင်ငံရေးလုပ်နေသူတွေနိုင်ငံအရေးလုပ်နေသူတွေအတွက်တော့သူကတော့လှမ်းပြီးတော့ခါကိုတုတ်လိုက်တာပါလေဆိုတော့ကတ်တွန်းဆရာ CMM ရဲ့နော်ကတ်တွန်းလေးနဲ့ပဲဒီကနေ့အစီအစဉ်ကိုရန်နာလိုက်ပါဦးမယ်ဒီအစီအစဉ်ကိုဒီပြည်ရုံမြင့်တန်ကြားမှာကြည့်ရှုအားပေးနေကြသူအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။